ဆိုရှင်တွေရွေးပြီးတော့ပွဲလေးလုပ်ရှင်နေပါတော့ဆိုအမချင်းလေးတွေပါလေသူတို့ကြိုက်တဲ့ချင်းလေးတွေအဲ့ဒီ အဲ့တော့ဒီပုံးလေးကိုကြိုက်တာကသင်္ကန်းတစ်ခုလည်းထည့်ရတယ်ပြီးတော့သိုင်လေးရှိရပေါ့နော်ကာယာတော့တတိတတတတရရလေးလည်းရှိရပေါ့ပြီးတော့ဖုန်းနေထဲမှာဆိုရင်တော့အမကြိုက်တာသူကဟိုထူလဲထူတယ်မျက်နှာပြင်ထူရခါကျတော့ဒီကင်လို့လည်းကောင်းတယ်ပေါ့နော်တောင်တောင်ကြာရင်ပွဲလို့ဆိုတော့အဲ့ဒီလိုသဘောကြာရင်ရှိရပေါ့ဒီ ဒီကိစ္စကတော့ဆက်ရပ်တာဘာမှမဆုံးဆောင်တော့တာပေါ့နော်ဒီလိုပဲဟိုပရိသတ်တွေစာရပ်တာပေးမဲ့ပွဲဒီမှာစပါတော့လေဒီကုန်တွေနောက်တစ်ခါကျတော့နောက်ထပ်အစလိုသူများဆိုလို့ရှိရင်ကိုကြိုက်တဲ့ဆိုတော့ဒီဈေးပဲဆိုတဲ့ခါကျတော့လက်မလာရလက်ခံနေပါတယ်ဥပမာလေးပြောရလို့ရှင်တော့ပျော်တာပေါ့ရှင်ဒီတိတ်ရှိုးပွဲတွေဆိုလို့ရှိရင်တိတ်ရှိုးရှင်ကြီးမှုကထွန်းလာတယ်ဆိုပေမဲ့လေကိုကြောက်စ
ဒီဇင်းတော့မလည်းတင်တဲ့ဒီမှာမှာလက်တော့ပေါင်းလေးနဲ့ဆိုတဲ့ခါကြတော့လက်ချင်းဖြစ်တာပေါ့။ဟိုကလည်းအကြိုက်ဆုံးကတော့ selfie ကင်မရာပေါ့နော်။အဲ့တော့
camera line tik pyo da camera line ye phone mo be lai lai yue sha da so ro a da sam sam a da ta khu a de ke ho a chain nat sia kaung so mae chan nai kha ri khe ko wa da sai kwe sa so mo lo di de che mo thau pyo da ba pyo da chin sa nyai de ba de shin.